င်္ဂလာပါရှင်။နွေဦးသူရဲကောင်းများစီစဉ်ကိုတင်ဆက်ပေးပါမယ်။စစ်အာဏာသိမ်းလိုက်တဲ့နောက်စစ်သားနဲ့ရဲတွေကလူလူချင်းဖက်ဖြစ်သွားခဲ့ပါတယ်။ဒါပေမဲ့တချို့စစ်သားတွေနဲ့ရဲတွေကမင်းအောင်လိုင်ကိုအလုတ်အကျွေးမပြုတ်ခြင်းလို့ CDM လုတ်ပြီးပြည်သူ့ဘက်ကိုကူပြောင်းလာခဲ့ကြပါတယ်။အဲ့ဒီထဲမှာရဲတပ်သားရဲဘော် IO လည်းပါဝင်ပါတယ်။ရဲတပ်ဖွဲ့ဝင်ဖြစ်ပြီးတဲ့နောက်၃နှစ်ကျော်အကြာမှာအာဏာသိမ်းမှုဖြစ်တော့သူတံမိုးထဂုံယူခဲ့ရတဲ့ရဲဘဝကိုကြောခိုင်းပြီးလက်နက်ကင်တော်လန်ရေးထဲဝင်ရောက်လာခဲ့ပါတယ်။ရဲဘဝတော်ကရခိုင်ပြည်နယ်မောင်တောမှာတာဝန်ကျခဲ့ဘူးတဲ့ IO ကအာဏာသိမ်းဆက်ကျင်ရေးစင်တာပြသူတွေကိုဖြိုခွင်းတဲ့အခါမှာမပါခဲ့ဘူးတာကိုဂုံယူစွာနဲ့ပြောလို့ရှိပါတယ်။ရဲဝင်ကတော့ခံယူချက်ကအားကြီးတော့မစင်စားဘူးပါ။ဒီတိုင်းရဲဆိုတာလေဟိုဒီသူအချိုးပြူတဲ့ဝင်တိုင်းလို့ကအဲ့လိုမျိုးပဲကျွန်တော်ခံယူပါတော့နော်။ဒါပြောအဲ့ဒီတော့ကကိုရဲယူနေပါဝင်တဲ့ဟာကိုကိုတော့ဂုံယူပြီးတော့အဲ့တော့ကတော့ဘာလို့လူတိုင်းမလုံနိုင်တဲ့အလို့အခုကိုလုံနိုင်တဲ့ပါညာပေါ့အဲ့လိုအနေထားလို့တော့ကိုယ်ကိုဂုဏ်ယူမိတာတော့ရှိတယ်။အဲဒါပေမဲ့ဒီအာနာသိမ့်ပြီးတဲ့နောက်မှာတော့ရဲတပ်ဖွဲ့ကဟိုကျွန်တော်တည်ထားတဲ့ရဲတပ်ဖွဲ့နဲ့အခုသူတို့ဖြစ်နေတဲ့ပုံစံတွေကတခြားစီပေါ့နော်စန့်ကျင်ဘက်ကြီးအဲ့လိုကြီးဖြစ်နေ။အဲတော့အဲ့လိုဖြစ်လာတဲ့အခါကျတော့ဒီယူနီဖောင်းဝတ်ထားတဲ့အချိန်မှာတော့ဘာလို့ကိုယ့်ကိုယ်ရှက်တယ်ပေါ့အဲ့လိုမျိုးခံစားမိတယ်။လာပါဗျကျွန်တော်နာမည် IO ပါကျွန်တော်ဒီရဲတဲ့စာဝင်ခဲ့တာတော့28/5/2018ပေါ့နော်အဲတုန်းကကျွန်တော်ရဲတဲ့စာဝင်ခဲ့တယ်အဲစီရန်လောက်ခဲ့တာကြတော့ကျွန်တော်3/4ရက်နေပေါ့2021ခုနှစ်3/4ရက်နေမှာကျွန်တော်စီရန်စာလောက်ခဲ့ရပေါ့စီရန်လောက်ပြီးတော့အဲကျွန်တော်4/5လောက်မှာဒီလွန်းနောင်းနေမျိုးရောက်ခဲ့ရပေါ့လွန်းနောင်းနေမျိုးရောက်ပြီးတော့တင်တန်းတက်တယ်တင်တန်းနေတက်ပြီးတော့အဲကျွန်တော်ရန်ကုန်နဲ့ပြောင်းဝင်ပြီးတော့ UG ပြန်လောက်တယ်ပေါ့ UG ပြန်လောက်ပြီးတော့1/2လောက်ကျတော့ကျွန်တော်ဒီအဆင်မပြေတာရရှိတော့ဒီကျမတို့လည်းဖန်ခါရတယ်အလုပ်ကိစ္စတွေလည်းဖြစ်လာတာဒီလွတ်လောက်နေမျိုးပြန်ရောက်လာတယ်ပြန်ရောက်လာပြီးတော့ဒီမှာရှိနေတဲ့ PDF တွေကိုသင်တန်းပေးတယ်ပေါ့သင်တန်းပေးရင်လည်းအခုဒီသင်တန်းဆင်းပြီးသားဒီရဲဘော်တွေနဲ့အတူတူအခုရှေ့ထမ်းမှာလည်းတာဝန်ထမ်းဆောင်နေပြည်သူအကျိုးပြုဖို့ရဲတဲ့ဝင်ခဲ့တဲ့သူတယောက်အနေနဲ့သူ့စိတ်ကူးတဲ့ကရဲတပ်ဖွဲ့နဲ့တကယ်လက်တွေ့ကတခြားစီဖြစ်လာခဲ့တယ်လို့ပြောပါတယ်အသက်24နှစ်အရွယ်ရန်ကုန်သား IO ကအခုစရင်တော့ပြည်သူကာကွယ်ရေးတပ် PDF တပ်ခွဲတစ်ခုရဲ့တပ်စုမှုဖြစ်ထမ်းဆောင်နေပါတယ်နောက်ပိုင်းရဲတွေစံနာပြကြတယ်အစီရန်လောက်ကြတယ်အဲ့အဲ့ကိုတွေ့လာရတယ်အဲ့တော့သူတို့အစီရန်လောက်တယ်စံနာပြကြတယ်ပြည်သူဘက်ကရက်တီရတွေ့တော့ဝမ်းသာပါဘောနော်နောက်ပြီးတော့သူတို့လည်းအားကြတယ်ဒီစီရန်လောက်ဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးအဲကိုကိုယ်တိုင်လည်းစီရန်လောက်ဖို့အတွက်အများကြီးဖိအားတွေဖြစ်လာအများကြီးစဉ်းစားရတာဘောနော်ဒီရဲတဲမှာပဲဆက်ပြီးတော့လုံးလုံးမလားဒါမှပြည်သူဘက်ကရရမလားအများကြီးစဉ်းစားရတယ်အဲနောက်ပိုင်းကျတော့သူစန္ဒပြဖြူခွင်းတဲ့အခါမှာသူတို့ကရာဘာဂျီမဟုတ်တော့ဂျီစစ်တွေတုံးလာတယ်လူတွေပေးတာတွေဖြစ်လာတယ်အဲကျတော့လုံးဝမဖြစ်သင့်တဲ့ကိစ္စတွေဖြစ်လာတဲ့အခါကျတော့အမကွက်ကိုရဲရဲကုန်းမယ်ဆုံပြခဲ့တယ်ဘသူနဲ့မှတော့မတိုင်ခင်ဖြစ်လာရပြန်ကွက်ကိုပဲဆုံပြပြီးတော့အိမ်ပြန်သွားခဲ့တယ်အဲ့လိုမျိုးနဲ့ပဲကျတော့စီရံလုံးဖြစ်ခဲ့တာပေါ့စီဒီယမ်လောက်ပြီးတဲ့နောက်မှာအကျန်းဖက်စစ်တပ်ကိုတော်လှန်မယ်ဆိုတဲ့တနိဋ္ဌာန်နဲ့စစ်တပ်နန်းတွေကိုတိုင်းရင်းသားတော်လှန်ရေးအဖွဲ့တစ်ခုမှသွားတက်ခဲ့ပါတယ်မျိုးပြပြောက်ကြား UG အနေနဲ့ပါတော်လှန်ရေးလုပ်ခဲ့မှုတဲ့ IO ကလက်နက်ငယ်မျိုးစုံပြစ်ခတ်မှုမှာကြွန့်ကျင်တဲ့သူလည်းဖြစ်ပါတယ်။ဟိုစီရီယယ်လောယုံနဲ့တော့တာဝန်မကျေဘူးပေါ့ဗျာ။အဲ့ဒါကျွန်တော်ခံယူတာပေါ့စီရီယယ်လောနဲ့တော့တာဝန်မကျေဘူးလို့ပဲခံယူတာ။ကျွန်တော်ကစီရီယယ်လောပြီးလို့ရှိရင်ပုံဝင်နေကြုံရ။ကျွန်တော်ဆန္ဒပြမယ်။အဲ့တော့ကတော့ဆန္ဒပြမယ်။ဒါမဲ့အိမ်ရောက်ခွင့်မပြု။အဲ့ဒီအပြင်ထွက်ရင်ဖမ်းခံရမယ်။အဲ့တော့အိမ်ထဲတော့မှစကားများရံပြရတယ်လည်းရှိ။နောက်ပိုင်းဒီလက်နက်ကိုက်လမ်းစဉ်ကိုဟိုတောင်းလာတဲ့အခါမှာဒီလောကဆုံးချက်ပြီးတော့ဒီတော်လာရေးထဲမှာပါဝင်ခဲ့တာပေါ့။လက်နဲ့ရှိရတဲ့သူကဗျာလက်နဲ့မရှိရတဲ့သူဒီနှိမ့်ဆက်တက်ပြတ်နေတဲ့ဟာကိုကျွန်တော်ကလက်နဲ့ပြန်ကင်ပြီးတော့ပြန်တော်လန်တာကတရားမျှတမှန်တယ်လို့ကျွန်တော်ယုံကြည်တယ်။အဲကြောင့်လည်းအခုချိန်ထိဆက်ပြီးတော့တော်လန်ရေးမှာပါဝင်နေတာပေါ့။စီရီယာလောက်ပြီးတော့ UG လောဘကဒီအစတော့ကတော့ကျွန်တော်ဒီလူမျိုးနယ်နေဒီလာဘူးတော့ကျွန်တော်မစင်းစားထားသေးဘူး။ဒီကိုနီးစက်ရမှရှိနေတဲ့တက်ကြွတဲ့လူတွေစုပြီးတော့ဒီလက်နဲ့ငယ်တင်တန်းတွေပေးမယ်။စီပင်ညာတင်တာနေပြီးတော့ကျွန်တော်မိုင်းလေးပါလေလုတ်ပြီးတော့ယူထဲမှာပေါ့အဲ့လိုမိုင်းခွဲမယ်ယူကြည့်လုတ်မယ်အဲ့လိုမျိုးစဉ်းစားတာဒါပေမဲ့သူတို့တင်တန်းပေးဖို့ကြနေရလုံးဝအဆင်မပြေဘူးပြင်အဲ့နဲ့တဖြည်းဖြည်းနဲ့ရှာရင်ရှာရင်လည်းဒီလူမျိုးနယ်မျိုးရောက်လာခဲ့အမှဒီမှာပဲတင်တန်းတက်တယ်တင်တန်းတက်ပြီးတော့ရန်ကုန်ပြောင်းဝင်တယ်အဲယူကြည့်လုတ်ခဲ့တာတော့ရန်ကုန်မှာ1-2လောက်တော့ကြာတယ်အဲအဲ့မှာပမာရရတော့ဒီရန်ကုန်မြို့ထဲမှာပေါ့ဟိုကိုဘွားမှာပေါ့တခါမှမစဉ်းစားဘူးတဲ့ကိစ္စပဲပေါ့ဒီရန်ကုန်လိုမျိုးကြီးတယ်မှာဒီတနက်တွေနဲ့အပြာလာပြစ်ခတ်ရလိမ့်မယ်လို့မတွေးထားဘူးအဲ့လိုမျိုးလုံခဲရတာရှိတယ်နောက်ပြီးတော့စိတ်မကောင်းစရာကိစ္စတွေလည်းရှိတာပေါ့ကိုရဲဘော်တွေ2ယောက်လည်းဒီဖမ်းခံရတာပေါ့တယောက်ဖမ်းခံရတယ်ပဲသူတို့ချိန်ဆက်တွေနဲ့သူတို့လိုက်ဖမ်းနေ2ယောက်ပါလာတာပေါ့အဲ့လိုမျိုးကျွန်တော်လည်းရှောင်ရင်တည်ရင်နဲ့ပဲหนีခဲ့ရတာပေါ့
ဒီရန်ကုန်ထဲမှာနေဖို့လုံးဝအဆင်မပြေတော့တဲ့ခါကျတော့ကိုတင်တဲ့တက်ခဲ့တဲ့ဒီလူမျိုးနယ်မျိုးပဲပြန်လာဖို့လိုရတာပေါ့ဒီကြံတဲ့ရဲဘော်တွေနဲ့အကုန်လုံးပဲဒီလူမျိုးနယ်မျိုးပြန်လာခဲ့တယ်ဒီမှာပီဒီရဲလုံးမယ်ဆိုတော့ကိုမှရှိသမျှအားလုံးပဲပေါ့ဒီမိသားစုတွေရောတကယ်ချင်းတွေရောအနာမရှိနေလူအားလုံးစွန့်လို့ခဲ့ရတာပေါ့ဟိုကိုကတော်လည်းမှပါဝင်တဲ့ပီဒီရဲထဲဝင်လိုက်တ
ကျွန်တော်တို့ကလည်းအခုအချိန်တွေမှာဒီရှောက်ပြေးနေရတဲ့အနေအထားဖြစ်နေတာပေါ့အစားစားရကိုလုံးခက်ခဲတာပေါ့အာမိသားစုပေါ်မှာတော့ဒီအပြစ်မကင်းသလိုတော့ခံစားမိတာပေါ့သူတို့ကိုလည်းဂိမ်းမဆိုင်ပေးနိုင်လို့လေကိုကဒီမှာကိုတော်ဝင်တဲ့ကိုစုတော့သူတို့လည်းဘယ်လိုအခြေအနေဖြစ်မှန်းတော့မသိဘော့တခါတရေမှသာဖုံးဆက်ပြတဲ့အခြေအနေဖြစ်နေတာဆိုတော့စိတ်တော့မကောင်းဘူးလေ တော်လည်းရေးပေါ်ရေးဘဝကမလွယ်ကူဘူးဆိုတဲ့စကလုံးထက်ပိုပါတယ်တော်လည်းရေးအတွက်အသက်တွေဘဝတွေရှင်းထားတဲ့အပြင်စိတ်ခံစားချက်တွေကိုပါရှင်းခဲ့ရတာပါတပိမဲ့ယုံကြည်ချက်အပြည့်နဲ့အိုင်အိုကနိုင်ဖို့တိုက်တာမလို့ပြည်သူတွေကိုယုံကြည်မှုနဲ့စောင့်နေပေးပါလို့ပြန်ပြီးအားပေးပါတယ်အခုຫນွေဦးတော်လည်းရေးဟိုတနေ့ကျော်လည်းကြာခဲ့ပြီပေါ့နော်ရောက်သိနေနေရာလည်းရောက်နေပြီတော်တော်လည်းခီးပေါ
เจ้าเอาเงินมาอยู่ในไอ้เมียบุ๋มไปเจ้าอู้เอาลงเนี่ยเอาอารมณ์ว่าผิวอารมณ์ว่าเจ้าเราอยู่ยงจีผิวเราเศร้าหนีไปบ้ามีจีมาจงเนี่ยแค่ขยะเราไม่ใช่เชียวเลยโอ้ไอ้เดี๋ยวมาเจ้ามีไปมาเปล่าไปลงในลงในตัวเราแบบก็เลี้ยงเนี่ยทำไม่สุดจริงเจ้าว่าไม่ใช่แค่ขยะเพียร์เลยไอ้เราตัวเลี้ยงเอาไปมีต้องมีบุตรเลยผิวเราลูกเราบ่ไอ้ผิวเราจะอะไรเนาะไม่ใช่เส้นผิวเราบ่ใส่ได้ใจเลยจริงเนาะไม่ใช่ จะตัวเลี้ยงสัตว์เราไปสูเลยอ่ะที่มีการดูอยู่ตั้งแต่เช้าบ่อาลงไปส่งลูกเขยอะไรเนี่ยตัวเราก็รู้กูว่าตัวเลี้ยงลูกเด็กเขาจะกูจะมีการดูอ่ะเสียไม่ไปหรอกแค่แค่ยังมีอายุเพียร์เลยแต่เขาจะเลี้ยงพ่อเสียเด็กเขาว่าเอ็งยังไม่รู้ที่นู้นลูกก็ไปรับปีมาเลยมันว่าเป็นเช่นนี้ที่ไหนเนี่ยมาเลยลูกไม่เลยเขาบอกว่าพี่ว่าจะทำไม่ใช่หรอตัวเลี้ยงเส้นยาเช่นนี้เลี้ยงสิ่งเงี้ยกูรู้ว่าตัวเลี้ยงลูกเนี่ยจะช้า
ตอนนี้ดอลลาร์อยู่สิบเจ็ดตัวไหมสิบกว่าตัวไหมดีดอลลาร์ยี่ล้านนี่ลูกก็เส้นเดียวสุดยอดตัวอยู่มันอะไรลงมาไม่เจ้าเลยที่มาเป็นสัตว์ไทยลุยที่ชอบมีอายุสี่เองจนรู้ว่าจนรู้นายมาเปลี่ยนลมไม่ดูเลยมีอายุสี่เองแล้วจนรู้ว่าไอ้สองที่สั่นลูกก็ไม่ใช่หรอกอันนี้สองเนาะเปลี่ยนจนรู้มีตาด้วยมีตาสูงตัวบ่เนาะจนรู้อัตชีเนี่ยไปดีเลยจนรู้ไอ้เราไปลูกไปไหนดอลลาร์ยี่กาละก็ต้นเนี่ยเจ้าจะลาบีสูบไหม ต่อเลยยี่เด็กก็ลุงเอเจ้าจะพูดเช่นเดียวเชฟบอกไอ้โอ้เจ้าก็นิ้วตัวเองก็มีอาศัยเส้นงานนี้ตั้งเส้นตั้งเส้นไปเลยไปเลยใช่